อาสนะโดนเน็ต2565นี้ก็จะตะกะเร2383คุณนี้ตะบุเรละสันตะเย2022คุณนี้ฟิบริละตะเยเองานี่ไหนออนไลน์มาขอจะอะตอกุจิตยาเนี่ยสึกเวยาอาจารย์ตะยะเดตนาโดကိုကျင့်တရားနဲ့စိတ်ွက်ရရကိုကျင့်တရားဆိုတာအကျင့်သီလနဲ့ပြည့်စုံတဲ့အနေအထားတစ်ခုရှင်းညွှန်ပြီးတော့ပြောတာကိုကျင့်သီလကောင်းမွန်တဲ့ပုဂ္ဂိုလ်တွေဟာရှေ့မှာမဟုတ်တာမလုပ်တလို့ကြွေရပါလေပဲမဟုတ်တာလုပ်လို့မရှိကြဘူးကိုကျင်းသီးတော့ကောင်းပြီဆိုလို့ရှင်တော့မြည်သည့်နေရာမှာပဲနေနေမဟုတ်တာလုပ်လို့မရှိကြတော့ဘူးတို့တော့ကိုကျင်းတရားဆိုတာလူတိုင်းတော့ကောင်းကြတာမဟုတ်ဘူးပေါ့ကိုကျင်းတရားကောင်းမှုဆိုတာအတော်ကြိုးစားရမှာဖြစ်ပါဘူး။ပုရုဇဉ်ရဲ့တဘာဝလျောက်ကိုကျင့်တရားနဲ့ပတ်သက်လာလို့ရှင်လူရှိသူရှိမှာတော့မကောင်းတာမလုံးဝညတော့လည်းပဲ။ကြွေရမှာတော့မကောင်းတာလုံးလိလုံးထားရှိကြတယ်ဆိုတာ။လောကကြီးမှာထင်ရှားနေတယ်ပေါ့။ယသောဗျာရဲ့ခုံတော်တစ်ခုထဲမှာအရဟံဆိုတဲ့ကုံတော်ကပရမထူးခြားတယ်လို့ပြောမှာလောကမှာလူကြီးလူကောင်းဆိုတဲ့ပုဂ္ဂိုလ်တွေတောင်းစိတ်ွယ်ရအရရောက်လို့ရှင်သူမသိအောင်မကောင်းတာတွေလုံးတတ်ကြတယ်ပေါ့မြတ်စွာဘုရားမှာတော့စိတ်ွယ်ရအရမှရောက်တော့လဲမကောင်းမှုအကုသိုလ်ဆိုတာလောက်တာမရှိဘူးတိတ်တိတ်ပုံမဟုတ်တာလုံးတဲ့အလုံးလုံးဝမရှိလို့အရဟစိတ်ကြွယ်ရအရနိုင်တော့မကောင်းတာမလုပ်ဘူးဆိုတဲ့ခုံပေါ့အဲ့တော့ဒီကောင်ကိုကြည့်မယ်ဆိုလို့ရှိရင်တမန်ပုဂ္ဂိုလ်တွေကစိတ်ကြွယ်ရရတွေ့ပြီဆိုရင်မကောင်းတာလုံးလေးလုထာရှိတယ်ဆိုတာထင်ရှားတယ်အဲ့ကိုကျင့်သီလနဲ့ပတ်သက်လာလို့ရှင်တကယ်သူတော်စင်နေကြတော့လောကမှာမကောင်းတာလုပ်ဖို့စိတ်ွယ်ရဆိုတာမရှိဘူးလို့သတ်မှတ်ထားတာဖြစ်တယ်အဲ့ဒီလိုသတ်မှတ်ထားလို့ရှင်မကောင်းတာလုပ်ဖို့နေရဆိုတာသူတို့မှမရှိကြဘူးစိတ်ွယ်ရရဆိုတာသူတို့ရှာလို့မတွေ့ဘူးပေါ့ကိုကျင်တရားပြည့်ပြားတဲ့ပုဂ္ဂိုလ်တွေကတော့စိတ်ွက်ရအရဆိုတဲ့နေရာမှာသွားလောက်ကြတယ်လူအများစုကစိတ်ွက်ရလို့ထင်ပြီးတော့မကောင်းမှုတွေကိုလုပ်ကြတယ်အဲ့ဒါနဲ့ပသက်ပြီးအတွေးခေါ်တွေကမင်္ဂမုတ်လို့တာပေါ့မြတ်စွာဘုရားဟောတဲ့တရားတွေမှာဆိုရင်နတ္ထိလောကေရဟောနာမလောကမှာစိတ်괴ရဆိုတာမရှိပါဘူးတဲ့သို့သောလူတွေကစိတ်괴ရလို့ထင်တယ်စိတ်괴ရဆိုတာဘယ်သူမှမမြင်တဲ့နေရာဘယ်သူမှမရှိတဲ့နေရာကိုစိတ်괴ရလို့ပြောကြတာကိုတယောက်တည်းပဲတခြားပုဂ္ဂိုလ်ဘယ်သူမှမရှိဘူးဘယ်သူမှမမြင်နိုင်ဘူးဘဝဉ္ဇဉ်ကကိုယ်မမြင်နိုင်ဘူးဆိုတဲ့နေရာမျိုးကိုစိတ်괴ရလို့ယူဆကြတယ်။ဒါမြတ်စွာဘုရားကတော့နတ္ထိလောကေရဟောနာမလောကမှာစိတ်괴ရရက်ဆိုတာမရှိဘူးတဲ့ဘုသူတွေ့လဲဆိုရင်ပါပကမ္မပကရုကတောမကောင်းတဲ့အလုပ်လုပ်ခြင်းတဲ့ပုဂ္ဂိုလ်ဖို့စိတ်괴ရဆိုတာမရှိဘူး
ज्यादा अभी लूरे हा कौन है अजय ने जा रहा तुशे तुशे मा प्यादा जा रहा भावने लो मगावने लो सो ये ना कोया मा पोंशु कोशु लोले सीजा रहा हो राजा मोलो मगामु आगु तो लोटा हा से कोया सीरे लो तमाम बोगुरी है ठेमी में पियासी तो ये कौन है यारो मगावने लोग लोफो से को ऐसा मशीबा हु मगावने लोग लोटे बोगु हा तो को तू से को यालो ठेने भी मेलो से को या महोफुस रागु प्यारा बेपसे नटी लोगी रहोना मा बाबा क्या मां पाकरो बेटो मगाऊं गाऊं तो बिलों दे बोगो फुलोगा मासे को ऐसा मशीबूरे आजाओ मशीरा रों से अदादी पुरी दासनादी यदी कहती वाना वा को ऐसे को यालो ठेने भी मेलो ऐडी नियमा को ची निरे मेलो निसुरा लूरे मारे महबू को लो जाओ ये नहीं ने नदी सीधे को लो जाओ ये नहीं ने नदी सीधे को पावन जी माँ को हम अम्मी आवे में को उम्मी नहीं रे पुकूसी रे ताजा मुझसे कोई आश्रम महफू नासों माँ बदुमा मशीन उसे डां अदादे पुरी दासनादी यदि कहती वा ना वा को मोड़ा लोड़ा वो तीन रे लुटिया शीरे ऐना बदुले से को कोराई मेर तुम्हें हम ती बुलोरो शिकांग शिमे ऐ को लोड़ा को में ती बुसारा मशीन ताजा मु अदादे पुरी दासनादी मैं सही को यालो ठेमने ने कुलोटा कुराती ने रे अरे कुल कुदी ने जे हाँ सही को यम होचे में फिर दे लो तेरो दुई कौने लगा मां सही को यम शीरो मकाम काम तो लोटे का मां सही को यार टाऊमा पल्लो आ शंशा नहीं बु ये जी दे लो सोलो रे ठे बे फिर दे ऐसा भी आये अरहान सुने कौनो हा लोगा लुधारे का सही कोई आया ट्रेलोशी मकाऊना लोटा जा दौले यसा भिया का यसा भिया फो मकाऊ मुसरा दोमा में पियूलो सही कोई आमा डाउ मकाऊ मु पियूले सुरा मशीलो ठीक उनो यू यासी थरा ठी ईचेन कू यासी थरा ऐरो सही कोई आया को मकाऊ मु बल्लो फुसुरे पोगो मा ठेके कुछ दिया भी वाले बोगुलु स्वामी फिरे लोग अच्छी सेने बोगुलु भी आमा फिरे इरो लोग लुधारी का लोग अच्छी सेने बोगुलु सुरा मैं नमस्या प्यारे हैं ना माता ने से को या याद देखा मगर मुझे तो मलूद हासी नहीं है चाने पुरुषे ने इरो लोगे मुझे मैं नमस्या रे मशीवुरो महो पुरुषे ने अलेवे अड़े को म्यामिया सिरे बगुरे अधिन्यां सिरे बगुरे आ सेगोया या मामा कामु मलोजावु सेज़ा अंडेरे दूसरे दूसरे मामा कामना मलो दलो सेगोया माले वे मामना मलोजावु सिरे बगुरे आ पुरुषे ने ताईवाई ने माले सिरे अरे आप ये दायें ना लोगा ताकेशन द्वारे लो ब्याम हाफिद ऐरो गोगो लाउटियां कुछ नया काम नले सुरा संता चिया माफ़ चेते गोगो गो कुछ नया ब्लाउ खाई मात नले को हाँ ब्लाउ सेंजरे बगु फिर नले सुरा से को या जाऊँ दे कामा दूसरे दूसरे मामलो येरे लोमियो लो नहीं दला लो बी दला लो दला दूसरे दूसरे मामलों ये रे लोग मियो कोई आजार और लोग दलालों को कु संसे जीवो लोडे को से कु कैखा जीवो लो
အဲ့ဒါကိုသီလဝိမန္တနာစတ်ဆိုတာငါ50ရဲ့မှာ350မြောက်မှာပါရှိတယ်ပေါ့ဒီဇာလေးကကိုကျင်တရားခိုင်မာဖို့အတွက်သံသင်ပြကဆုံးမပေးတဲ့စက်ကလေးရှင်လို့ဒီစက်ရှင်လို့ကိုကျင်တရားအတွက်ကိုယ်ကိုသင်္ကန်းစာယူပြီးတော့ပြုပြင်နိုင်တဲ့အနေအထားမျိုးရရှိနိုင်တယ်ပေါ့သင်္ကန်းစာဆိုတာယူပြီးကိုယ်ကိုပြင်မှအကောင်းဆိုတာဖြစ်တယ်လောကလူတွေဟာကိုယ်ကိုမပြင်သေးသမျှလူကောင်းမဖြစ်နိုင်ပါဘူးဆရာမိဘတွေကပြင်နေဆိုတာဆရာမိဘတွေရှေ့မှာကောင်းကောင်းနိုင်တော့လည်းပဲဆရာမိဘရှေ့မဟုတ်တဲ့အခါမှာအကျင့်စရိုက်တွေကပြန်ပြီးတော့နှိုးထလာတတ်တယ်ပေါ့အဲ့တော့ကိုယ့်ကိုယ်တကယ်သူတော်ကောင်းဖြစ်ပြီဆိုလို့ရှိရင်ကတော့ကိုယ့်ဖို့မှာမဟုတ်တာလုပ်ဖို့စိတ်ကြွယ်ရဆိုတာမရှိဘူးအလုံးဟာကိုယ်သိနေရင်ကိုယ့်ဟာကိုယ့်တိတ်ခါကိုယ်ရှင်းရနေမဟုတ်တာမလုပ်ဘူးလို့ဆိုတယ်ဣတိဝတ္တပတရားတွေကိုယ့်ရင်ထဲမှာပြေဝရှိနေမယ်ဆိုရင်ကိုကျင်တရားကိုယ်တဏ္ဍာမှာပြေဝရရှိပြီးတော့စိတ်ကြွယ်ရမှတော့ကိုကျင်တရားကောင်းမွန်တဲ့ပုဂ္ဂိုလ်မျိုးဖြစ်လာနိုင်တယ်အဲ့တော့ပုရုษေနေနေနဲ့ဒီအဆင့်ရောက်အောင်ကိုပဲကြိုးစားသင့်တယ်ပေါ့ဒီအဆင့်ရောက်အောင်ပဲကြိုးစားသင့်အခြားသောတပန်သက္ကရာကအနာကအဆင့်နေတာထားကြည့်ကိုယ့်ရဲ့ကိုခြင်းတရားခိုင်မာမှုဟာစိတ်ွယ်ရာထီအောင်အာမခံချက်ရှိလားကိုယ့်ကိုယ်စံတက်ပြီးတော့တိဆောက်ဖို့ခိုင်မာဖို့လေ့ကျင့်မှုအတ္တမရေးချည်တယ်ဒီဘဝမှာလေ့ကျင့်လိုက်မယ်ဆိုရင်ဘယ်ဘဝရောက်ရောက်ကိုယ့်ရဲ့စိတ်ဓာတ်ခိုင်မာမှုဟာဖြစ်လာမှာပဲဖြစ်တယ်ဒီဘဝမှာမလေးကျင့်မှုဆိုရင်နောက်ဘဝတွေမှာဖြစ်လာဖို့ဆိုတာအမတမခဲ့ပါရမီဆိုတာကိုလုံးတဲ့မွန်မြတ်တဲ့အလုပ်ကိုအကြောင်းပြုပြီးတော့ခေါ်တာဒါဖြစ်တယ်ပါရမီဆိုတာပရမတ္တကမ္မံပါရမီလို့ဆိုတယ်မြင့်မြတ်တဲ့စိတ်နဲ့မှလုပ်လို့ရတာမြင့်မြတ်တဲ့စိတ်ရှိပြီဆိုရင်မြင့်မြတ်တဲ့အလုပ်ကိုလုပ်တော့တာပဲအဲ့ဒါပါရမီဖြစ်လာမှာကောင်းတဲ့အကျင့်စရိုက်တွေကိုကိုယ်ကိုယ်လေးကသင်ယူပြီးတော့ကောင်းတဲ့အကျင့်စရိုက်တွေကိုကိုယ့်ရင်ထဲမှာတည်ဆောက်ကြရမှာဖြစ်တယ်။စတင်မွေးမြူပြီးတော့တည်ဆောက်ရမှာဖြစ်တယ်။ရသော်ဘုရားကသမဗရံတရားဟောတဲ့အခါမှာအပိုင်းနှစ်ပိုင်းနဲ့ဟောတာဖြစ်တယ်။မကောင်းတဲ့အကျင့်စရိုက်တွေကိုမလုံးမိအောင်ထိတဲ့ရှောရှောမယ်။စောင့်စည်းရမယ်။သောဇီးရတဲ့နဲ့တတိလက်လွတ်ပြီးတော့လုံးမိတဲ့ဆိုရင်လည်းအလင်းအမြန်ဖယ်ရှားဖို့ရှောင်ကျင်ဖို့ဆိုတာကြိုးစားရမယ်မကောင်းတဲ့ဘက်ကနှစ်ခုမကောင်းတာမလုပ်ဖြစ်အောင်ကြိုးစားရမယ်လုံးမိလို့ရှိရင်လည်းနောက်ထပ်ဆက်မလုပ်ဖို့ရကြိုးစားရမယ်ကောင်းတာနဲ့ပတ်သက်လာလို့ရှိရင်ကောင်းတဲ့အမှုလုပ်ဖြစ်အောင်ကြိုးစားရမယ်။လုပ်ဖြစ်ပြီးလို့ရှိရင်လည်းအချိန်ချင်းထပ်လုပ်ဖို့ကြိုးစားရမှာဖြစ်တယ်။ဒါကိုပဲတမဝါယမမင်္ဂန်နဲ့ချုပ်ပန်းအထုံမှုတနည်းအားဖြင့်တမ္ပပဒါနတမ္မာပဒါနမင်္ဂန်သောချုပ်ပန်းအထုံမှုလို့ဆိုတာ။အဲ့တော့ကိုတမ္မပဒါနလို့ခေါ်တဲ့မင်္ဂန်နဲ့ချုပ်ပန်းအထုံမှုနဲ့အကုသိုလ်တွေကိုဖယ်ရှားလို့ကုသိုလ်တရားတွေဖြစ်ပေါင်းကြိုးစားခြင်းဖြင့်သူတော်ကောင်းအဖြစ်ကိုရယူနိုင်တာပေါ့အဲ့လိုမဟုတ်လို့ရှိရင်လူတွေရဲ့အကျင့်စရိုက်တွေဟာအမြဲတမ်းမိမိတဏ္ဍာမှာကျိုးဆွဲသလိုအညစ်အကြေးတွေဟာချွတ်လို့မရအောင်ဆွဲထင်နေတတ်တယ်အဲ့လိုဆွဲထင်ရေးမနေအောင်ကြိုးစားအထောက်ကြရမှာဖြစ်တယ်
ที่ดีละวิมันตนาสุเรสัตตมากุจินเดียหุสันตัดเดสัลลันลีตบุพิตเดมากุจินเดียหุเรากล้องมาเลยสัสันตัดที่สัลลันพิปอลาบงารยศวิญญาณตาวดีมิวศิรวันเจ้ามาตรินตาวดีเรศีเยสวิญญาณศิรวันเจ้ามาตรินตาวดีเยศีนิเรศีมาเยสวิญญาณเนี่ยดูดีกว่าศิรวันเจ้ามาดีทันยาเรเสหังอาญาฮาเตียอาทุนิเรเตียอาทุผู้จูซานิเรฌานนี่เป็นผิดเลยกระยะตองกองยังกาลมากามวิเตหลุขอเลยกามกุอายุขันษาหลุเลยสิทธิ์ผิดปอนี่จ้ะไปเจ้าหนูสิยะสอบยันเล็กแท้ก็หลุงเงินหลุย่วยดิตาตระบองวินลาจ้ะเลยตะชู่เลยมีตาสุไอ้หนองนี่ก็สွ่นพี่တော့ตาตระบองวินญาณน่ะผิดเลยအဲ့လိုဝင်လာတဲ့ပုဂ္ဂိုလ်တွေဟာကာမဝိတက်လို့ဆိုတာလူဘဝတုန်းကကြုံတွေ့တွေကိုကြုံတွေ့တာတွေကိုပြန်ပြီးတတိယပြီးတော့တွေးမိနေကြတဲ့ပုဂ္ဂိုလ်တွေလွမ်းဆွတ်နေကြတဲ့ပုဂ္ဂိုလ်တွေစေရွန်ကျောင်းကတန်ဃာတွေထဲမှာဒါတွေရှိလာတယ်တချို့လဲလူဘဝကိုအားကျပြီးတော့စိတ်ကူးယဉ်တာတွေဖြစ်လာတယ်မြတ်စွာဘုရားကယန္တန်ဃာတွေကိုစောင့်ရှောက်တဲ့အနေနဲ့စောင့်ကြည့်နေတာဘလို့ထိစောင့်ကြည့်တော့ဆိုရင်ဥပမာပေးထတာရလုံးတစ်လုံးနဲ့ရှိတဲ့ပုဂ္ဂိုလ်မျက်စိတစ်လုံးသာရှိတဲ့ပုဂ္ဂိုလ်ဟာအဲ့ဒီမျက်စိလေးကောင်းတဲ့မျက်စိလေးပြတ်မသွားအောင်ထိမ့်သိမ်းစောင့်ရှောက်တယ်လို့တဲ့သာသမီတူတည်းရှိတဲ့ပုဂ္ဂိုလ်ဟာလည်းဒီသာသမီလေးတူကိုပဲထိမ့်သိမ်းစောင့်ရှောက်တယ်လို့သမရီဆိုတဲ့တားကောင်ဟာလေသူ့ရဲ့မြေးဆန်ကိုထင်းထင်းဆောက်ရှောက်တယ်လို့အများရန်တတိထားပြီးတော့ရှမ်းနေကိုမြတ်စွာဘုရားကြည့်တယ်တရားနှလုံးသွင်းကြရဲ့လားကောင်းတဲ့စိတ်တွေစင်စဲမပြတ်ဖြစ်ရဲ့လားမကောင်းတဲ့အကုသိုလ်စိတ်တွေဝင်သလားဆိုတာကိုညပိုင်းမှာလည်းဒေဝစကုနဲ့ကြည့်တော်မူတာဖြစ်တယ်အဲ့လိုကြည့်တဲ့အချိန်မှာခန္ဓာကယဟန်တော်တွေအချို့ဟာလူဘဝကိုပြန်နေပြီးတော့တွေ့တော့ပြီးစိတ်ကူးရင်ညရဲသုံးမုံကြုံတွေ့ရတဲ့သူတို့ဘဝတွေကိုပြန်လီတန်းတားနေတာတွေ့တဲ့အခါမှာယသဗျာကရှင်အနန္ဒာကိုခေါ်ပြီးတော့အနန္ဒာစေရွန်ကျောင်းထဲမှာနေတဲ့ကိုတော်တွေအလုံးကိုခန္ဓာကိုယ်ကြီးကျောင်းဘဝမှာနေရခင်းပြီးတော့အဲ့ဒီကဏ္ဍဝုရီကျောင်းဘဝမှာစီဝေးဖို့ခေါ်လိုက်ဆိုပြီးတော့အဲ့ဆရာစောဤတန်ဃာတွေကိုခေါ်လိုက်တာခေါ်လိုက်တော့တန်ဃာတွေကယသဗျာစီရောက်လာချာအလုံးစူဝေးမိတဲ့အခါမှာပါဟောတော့ဆိုပပကရဏီရဟောနာမနတ္ထိရှေးပညာရှိတွေကတော့တဲ့စိတ်ကောင်းနှလုံးကောင်းရှိတဲ့ပညာရှင်တွေဟာမဟုတ်တာလို့ဖို့အတွက်စိတ်ကြွယ်ရမရှိဘူးဆိုပြီးတော့သူတို့ဟာမကောင်းမှုမလုံးမိအောင်ရှောင်ကြတယ်ဆိုတဲ့ရှေးကသူတော်စင်တို့ရဲ့ကျင့်ထုံးလေးတစ်ခုကိုရသော်ပြားကရှင်းပြတာဖြစ်တယ်ဟောပြတာဖြစ်တယ်ဒါဘဝသင်္ကန်းစာယူဖို့အတွက်ငါတို့ဘယ်သူမှမသိဘူးအလုံးသာစိတ်ကြွယ်ရဖြစ်နေတယ်။ငါတွေးတာဘယ်သူမှမသိဘူး။ငါလုံးတာလည်းဘယ်သူမှမသိဘူးဆိုတော့စိတ်မမွေးပဲနဲ့စိတ်ကြွယ်ရသည်ပင်နဲ့စိတ်ကြွယ်တဲ့အရာမဟုတ်ဘူး။မကောင်းမှုအကုသိုလ်လုပ်ဖို့စိတ်ကြွယ်ရဆိုတာမရှိဘူးဆိုတာကိုပြသတဲ့အနေနဲ့မြတ်စွာဘုရားကဇာလံတစ်ပုဒ်ကိုယန္တိဟုဆုံးမဩဝါဒပေးတဲ့အနေနဲ့ခေါ်ကြခဲ့တာဖြစ်တယ်ပေါ့။အခုသောဘုရားမှာဖရာလောင်ဟာပါရဒတိမြို့
ကျမနာလူမျိုးတွေမှာသွားပြီးတော့ဖြစ်တယ်အဲ့တော့ကျမနာလူမျိုးဖြစ်တဲ့အခါကျတော့အဲ့ဒီဘာရဏတိပြီးမှလည်းပဲလူငယ်လူရဲတွေကိုပညာသင်ပေးတဲ့ထိတာပါမောက္ခဆိုတဲ့ဆရာရှိတယ်ထိတာပါမောက္ခဆိုတာဘေးရကလာလာအဲ့ရနေမျက်နာရဲ့ဆရာကြီးဆိုတဲ့အဓိပ္ပာယ်ပေါ့နော် အဲ့ရနေမျက်နာမှာလာတဲ့ပညာလိုလားတဲ့ပုဂ္ဂိုလ်ရဲ့အချီးကဲလို့ဒီစကလုံးကိုယူပြီးတော့အခုတက်ကတူတွေဘာတွေမှာပါမောက္ခဆိုခံတာလည်းရှိတာရှင်းတော့ကထိတာပါမောက္ခအဲ့ဒီဆရာစီအရှင်းတော့တောင်းမြောက်အယတ္တိသနေလေးရက်ကနေပြီးတော့တပည့်တွေပညာလာသိညာလို့ လေလေးရကပညာလာသင်ရတဲ့ဆရာသမားကိုထိတာပါမောက္ခလို့ခေါ်တယ်ရှိရအဲ့တော့များသောအားဖြင့်တက္ကသိုလ်ပြီးမှထိတာပါမောက္ခဆရာဆိုတာရှိတယ်အဲ့ဒီတက္ကသိုလ်ဆိုတာမြို့ရဲ့နာမည်ပဲအဲ့တုန်းကခဏိခေတ်မှာတော့အဲ့ဒီ950ဇတ္တိရဲ့အသုံးနှုန်းကိုလိုက်ပြီးတော့ တက္ကသိုလ်တက္ကသိုလ်ဆိုတဲ့နာမည်တွေသုံးလာကြတာဖြစ်တယ်နော်အင်္ဂလိပ်လို University ဆိုတဲ့ပြန်တဲ့စကားတွေတက္ကသိုလ်တက္ကသိုလ်လို့သုံးလာကြတယ်အဲ51ရဲ့မြန်မာနိုင်ငံမှာဩဇာတက်ရောက်မှုလို့ဆိုရမှာဖြစ်တယ်ပညာမျိုးစုံသင်တဲ့တရားကိုတက္ကသိုလ်လို့ခေါ်တာ တကယ်သူဆိုတာမျိုးရဲ့နာမည်အခုဒီဇာလမ်းမှာတော့ဘာရဏတိမျိုးမှာထိတာပါမောက္ခဆရာကြီးရှိတယ်ဆိုတော့ဘာရဏတိမျိုးမှာလည်းပဲသူတို့ပညာသင်ကြပေးတဲ့ဆရာရှိတယ်လို့ဘာရဏတိမျိုးကထိတာပါမောက္ခဆရာထံမှာသူတို့ပညာသင်နေကြတယ်အဲ့လိုပညာသင်တဲ့အချိန်မှာဖျားလောင်းနေဆိုတာ ကျိုးစားအားထုတ်မှုနဲ့အသိဉာဏ်ထက်မြက်မှုမှာသူများတဲ့တားတယ်။ဘာလို့တားတာတော့ဆိုတော့သူတို့ကပေကိစ္စပဲဖြစ်ဖြစ်တုံးလဝိရိယသူများတဲ့တားတယ်သူများတဲ့ဆန္ဒရှိတယ်ဆန္ဒကြီးတယ်ဝိရိယကြီးတယ်အဲ့ဒါကြောင့်မို့တားတယ်လို့ပြောတာနော်အဲ့တော့တားတဲ့ပုဂ္ဂိုလ်ကခဏိခေတ်မှလည်းရှိတာပဲပေကိစ္စပဲဖြစ်ဖြစ်ဥစည်းဆောင်ရွက်ပြီးလုပ်ကြတဲ့ပုဂ္ဂိုလ်တွေရှိတယ်နော်နောက်လိုက်တွေ
तो कौन सा लोग डटे बकुरी पो और फिर लोग हाले ऐरी मा तू आ पिन्या दिने चाउना गाया रे मा तू बावें पिटे ऐ चाउना गाया रे मा तू आ छाये लेटाओ नीने पिन्या दिन जाने छठे में में चूजा रे पिन्या ये चूजा आठों ऐरी छाये मा अरे याद है तमी भी उठे याद शीने रहा से आसन जा रहे तमी शीन सुरा अरे मलेंगे इन्हों ये दाचा भी वो सिंधाली सिंधा था शीजा रहा ना इन्हीं अन्यंगा मासूए पूवीरो ठीक है जा रहा सीमान्या रहा तामो इन्हीं कनेके तो ये जले जोड़ना से ना या सुलोशे तायो जाली मुहिरे पुकुआ ऐसे जीवे से पूजियाम शिव तमी मिंगलेरी मुहिरारे बीबारी यारो एम डामा तो हा से पूजियारी पिचार से पूजियाम पिचार अगरे दीदा बामोगा से आजिया तमी ले दिया उसीरो ती तमी ले इनो ये ना छापे वो तुमा लुईवे यारों माफ़ चेते को ये याद लावी सो लुईवे यार तुम्हारे भी चौनारी आया डांसी ने ऐसे में उसी कांसांग लोग ने लेटाउ डे भी दी पियान्या डोरे डे भी दी शी ने तो पियान्या डोरे कुछ इंडिया कौन मार कौन ताजा वो कुछ इंडिया कौन है बुकु
ကျွေးချယ်ဖို့ဆရာကြီးကစိတ်ကူးရတယ်စိတ်ကူးရတယ်သူစိတ်ထဲမှာအကျင့်သီလကောင်းတဲ့ပုဂ္ဂိုလ်စရိတ်ကောင်းတဲ့ပုဂ္ဂိုလ်ငါသမီးနဲ့လက်ထပ်ပေးမယ်ဆိုပြီးရှိရွက်ချက်နဲ့ဆရာကြီးကတပည့်တွေကိုခေါ်လိုက်တယ်ခေါ်ပြီးတော့ကြွเจ้าပြောတယ်ငါတပည့်တို့တဲ့ငါသမီးကလည်းအရွယ်ရောက်နေပြီတဲ့ငါသမီးကိုအိမ်တော်ရဲ့သားချပေးခြင်းတယ်ဝိဝါဟလို့ခေါ်တယ်မိဘတွေကတုံးရင်ဝိဝါဟလို့တုံးရဒီသမီးရှင်ဘက်ကပြောတာဝိဝါဟအိမ်တော်ဘက်သားရဲ့ရှင်ဘက်ကပြောရင်အာဝါဟအဲ့ဒါလည်းမှအောင်သုံးဖို့လိုတယ်ပေါ့အဲ့ဗမာပြည်မှာလည်းဒီသက္ကလောင်းကသုံးတာဒါပေမဲ့အခုတော့နည်းနည်းသုံးနေလားတော့မသိဘူးအာဝဟဝိဝဟမင်္ဂလာဆိုတာလေအာဝဟနဲ့ဝိဝဟဒါအပါဠိတကားလေးခဏိမှာတော့ထိမြထိမြလက်ထက်တယ်လို့သုံးတာပဲများတယ်ထမင်းအာဝဟဝိဝဟဆိုတိတ်ပြီးတော့မသုံးကြအောင်အဲ့တော့အဓိပ္ပာယ်ကဘာလို့ဆိုအဝဟဆိုတာယောက်ျားလေးဘက်ကမိဘတွေကအမျိုးသမီးကိုလာပြီးတော့သမီးရှင်ထံကသမီးကိုလာယူသွားတာခေါ်သွားတာကိုအဝဟလို့ခေါ်တယ်သမီးရှင်ကနေပြီးတော့သူတို့သားလောင်းစီကိုပို့ပေးတာကြတော့ဝိဝဟလို့ခေါ်တယ်သူတို့စီမှာထုံးစံကယောက်ျားလေးကအမျိုးသမီးအိမ်လိုက်တာမရှိဘူးအမျိုးသမီးကပဲယောက်ျားလေးအိမ်လိုက်ရမှာဒါအိန္ဒိယထုံးတာနော်အာဝဟဝိဝါနှစ်ခုစလုံးဟာသူတို့သားဘက်ကနေပြီးသူတို့သမီးကိုလာခေါ်တာအာဝဟသူတို့သမီးဘက်ကသူတို့သားအိမ်ကိုပို့ဆောင်ပေးတာဝိဝါဟအဲ့တော့ဒီလိသဗောမခဆရာကြီးကသူသမီးကိုသူတို့သားအိမ်ကိုပို့ပေးရအဲ့ဒီပို့ပေးတဲ့မင်္ဂလာလက်ထပ်ပွဲကိုသူလုပ်ဖို့စဉ်းစားတာတော့တပည့်တွေကပြောတယ်ငါသမီးရွယ်ရောက်လို့အိမ်တော်ပဲစီငါပို့ပေးဖို့စီမံရလိမ့်မယ်အဲ့တော့အဲ့လိုပို့ပေးတဲ့အခါမှာသူတို့သမီးတွေအတွက်ဝတ်စားဆင်ဖို့လိုအပ်တယ်ပေါ့လေဝလစာရေရနာပစ္စည်းတွေရဖို့တင့်နေရှားရမှာဖြစ်တယ်ဒီတိုင်းလက်ပလာသွားလို့မဖြစ်ဘူးထိုက်တဲ့နေရေရနာတွေဆင်းမြန်းပြီးတော့ငါသမီးကိုအိမ်တော်ဘက်ထံငါပို့ဖို့ရှိတယ်မင်းတို့ကိုဆွေမျိုးကိုမိဘအိမ်ကိုသွားပြီးတော့ဘသူမှမသိအောင်လက်ဝတ်လက်စားအဝတ်တန်းစားတွေကိုတိတ်တဆိတ်ရှူပြီးတော့ငါ့ကိုပေးကြလို့ဆိုပြီးတော့သူသမီးပေးစားမလို့ဆိုပြီးကျောင်းသားတွေကိုအဲ့လိုခိုင်းတာနော်ဘသူမှမမြင်စေရဘူးဘသူမှမမြင်အောင်တိတ်တိတ်ရှူဆောင်ပြီးတော့ငါစီကိုပေးကြအဲတရားရောမြင်တဲ့ဟာမျိုးဆိုရင်တော့ဒါမယူဘူးဘယ်သူမှမမြင်အောင်တိတ်တိတ်ယူလာတဲ့ပစ္စည်းမျိုးငါလက်ခံမယ်ဆိုဆရာကြီးကတပည့်တွေကိုမှားတယ်မှားတော့တပည့်တွေကလည်းဆရာကြီးပြောတဲ့အတိုင်းလုပ်ကြတယ်ပေါ့ကောင်းပါပြီဆိုပြီးတော့တပည့်တွေကအိမ်ပြန်သွားကြပြီးတော့အင်းကမိဘတွေဆွေမျိုးတွေညီကောင်မောင်နှမတွေမမြင်တဲ့အချိန်မှာအဝတ်အစားတို့လက်ဝတ်အစားတို့တိတ်တဆိတ်ခိုးပြီးတော့ယူလာကြတယ်တိတ်တဆိတ်ခိုးယူလာတယ်ခိုးယူလာပြီးတော့ဆရာကြီးကိုပေးကြတယ်ပေါ့ဆရာကြီးကလာပြီးနာမည်နဲ့ပစ္စည်းနဲ့တရားစင်မှတ်ပြီးတော့သိမ်းထားလိုက်အဲ့ဒီမဲ့
จ้าหน้าจอรมเนี่ยๆไอ้โคပြီးတော့ယူလာပြီးတော့ပေးကြတာသူရဲ့သူရဲ့ကြီးတွေပေးကြဒါပေမဲ့လို့တပည့်အချီးဆုံးလက်ထောက်ဆရာလုပ်နေတဲ့တပည့်ကတော့ဆရာကြီးခိုင်းတဲ့အတိုင်းဘာမှသူ့အိမ်သွားပြီးတော့ရှူဆောင်တာမလုပ်ဘူးအဝတ်စားလည်းမယူလက်ဝတ်တန်းစားလည်းမယူဆရာကြီးကဘာမှမပေးပဲနဲ့သူကဒီတိုင်းနေအဲ့တော့ဆရာကြီးကသူ့ကိုပြောတယ်ငါတို့ကြီးမင်းကတော့ဘာမှမယူလားလို့ဆိုဟုတ်ပါတယ်ဆရာဘာဖြစ်လို့မင်းမယူတာတုံးလို့ဆိုဆရာကပြောတယ်နေဘသူမှမမြင်ခင်ယူလာတဲ့ပစ္စည်းရဲ့လက်ခံပဲ။တိတ်တိတ်လုံးရမယ်လို့ဆရာကမှားထားတာ။ကျွန်တော်စိတ်ထဲမှာစိတ်ကြွေရဆိုတာကျွန်တော်မမြင်ဘူး။တပည့်ကပြန်ပြပြစိတ်ကြွေရဆိုတာမမြင်ဘူး။တိတ်တိတ်စိတ်စိတ်ဘသူမှမသိတဲ့နေရာဆိုတာကျွန်တော်မတွေ့မိဘူးတဲ့။ဒါကြောင့်မို့သူစိတ်ထဲမှာတော့ကြွယ်ရမှာလို့ဖို့တခုမှကြွယ်ရလို့မထင်ဘူးဆိုတဲ့အကြောင်းဆရာကြီးကိုပြောပြတာအသူပြောပုံလေးကိုမှတ်တမ်းတင်ထားတာပါတော့ဆိုနန္တိလောကေရဟောနာမပပကမ္မပကုပ္ပတောမဟုတ်တာလို့ဖို့အတွက်လောကမှာစိတ်ကြွယ်ရဆိုတာမရှိပါဘူးဆရာကြီးပတန္တိဝနဘူတာတိတော်မှာပဲဖြစ်ဖြစ်အိမ်မှာပဲဖြစ်ဖြစ်အိမ်ဆောင်တဲ့တွေတောဆောင်တဲ့တွေကိုဆောင်တဲ့တွေကိုမမြင်ရတဲ့သရဝတွေလောကမှာရှိနေကြတော့သူတို့ကမြင်မှာပဲတဲ့ကိုတိတ်တိတ်လုံးလည်းသူတို့မြင်မှာပဲတဲ့အဲ့ဒါလို့နတ်တွေမြင်တာကိုပဲတံပါလောမညတိရဟောကိုပဝန်ကျင်မှာကိုရှိနေတဲ့ရလုံးလေးရှိရတဲ့နဲ့ပလိမာတဲ့ပုဂ္ဂိုလ်ကတော့ငါလောက်တာဘသူမှမသိဘူးလို့ထင်နေတယ်ဟုတ်လားအလုံးကမြင်ကြမှာပဲတဲ့ကိုကမမြင်ရပါမယ့်သူတို့ကမြင်ကြလိမ့်မယ်တဲ့အဲ့ဒါကဘယ်စဉ်းစားဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကတော့ဒါဆိတ်ငြိမ်ရလို့ထင်ကောင်းထင်နိုင်မယ်တဲ့ကျွန်ုပ်အနေနဲ့ပြောရမယ်ဆိုရင်အဟံရဟောနပတ္တာမိကျွန်ုပ်အနေနဲ့တိတ်တဆိတ်ဆိုတဲ့ဟာစိတ်ကြွယ်ရဆိုတာကျွန်ုပ်လုံးဝမမြင်မိဘူးတဲ့စိတ်ကြွယ်ရရဆိုတာဘယ်တော့မှမတွေ့ဘူးတဲ့သုံးညာဝါပိနဝိသတိဘယ်သူမှမရှိဘူးဆိုတာလဲဘယ်သူမှမရှိတဲ့နေရာရဆိုတာလဲကျွန်ုပ်မတွေ့ဘူးတဲ့ကျွန်ုပ်ရှားကြည့်တာမတွေ့ဘူးဘယ်သူမှမတွေ့တဲ့နေရာသုံးညာဘယ်သူမှမရှိတဲ့နေရာဆိုတာမရှိဘူးတဲ့ယထာအញ្ញံနပတာမိအကိုသွားလို့ကိုနေတဲ့နေရာတခြားလူဘသူမှမတွေ့ရပေမဲ့လို့အတုံညာဟောဒီတမ်းမရအဲ့ဒီနေရာကျွန်ုပ်ရှိနေတာပဲဆိုတော့အခန်းထဲမှာကိုတယောက်တည်းနေတာဘသူမှမရှိဘူးဟုတ်တယ်တမန်လူကတော့မစင်စားဘူးဘသူမှမရှိဘူးငါလောက်ချင်အောင်လုပ်မယ်လို့ထင်ကောင်းထင်လိမ့်မယ်အဲ့ဒီမှာကျွန်ုပ်ရှိနေတဲ့လေတဲ့ဘယ်သူမှမရှိတာမဟုတ်ဘူးတဲ့ဒါကြောင့်မို့လို့ empty place နော် empty room ဘာမှမရှိတဲ့နေရာဆိုတာမရှိဘူးလို့သူကပြောတာကိုရှိနေတာကိုကဒါဟိုဘာမှမရှိတဲ့နေရာမဟုတ်ဘူးတဲ့ကိုရှိနေတယ်ဘယ်သူမှမသိဘူးဆိုရင်ကိုသိနေတယ်ဒါအောင်ဆိုလို့လည်းပေါ့နော်ကိုမဟုတ်တာလို့တာကိုသိနေတာကိုကစိတ်ကြွရမဟုတ်ဘူးလို့ပြောတာကိုယ်တယောက်တည်းနေတာမို့ဘယ်သူမှမမြင်ဘူးလို့ထင်ကောင်းထင်နိုင်မယ်တဲ့ဘယ်သူမှမမြင်ကိုမြင်တယ်ပေါ့ကိုမမြင်နဲ့အင်းဆောင်တဲ့တွေဒေါဆောင်တဲ့တွေကြောင်းဆောင်တဲ့တွေဒီလိုဟာတွေကလည်းရှိနိုင်တယ်အဲ့ဒါတွေမရှိဘူးဆိုတော့ကိုလို့တာကိုသိနေတယ်ကိုလို့တာကိုမြင်နေတယ်ဒါကြောင့်မို့သူ့ရင်ထဲမှာဆရာကြီးကပြောတော့ဘယ်သူမှမမြင်အောင်ယူခဲ့လို့ပြောတော့ဘသူမှဆိုတဲ့တဲမှာကျွန်ုပ်လည်းပါတယ်ကျွန်ုပ်မမြင်အောင်ယူတော့မှမရဟောခိုးတဲ့လူကိုယ်တိုင်ကမြင်နေတယ်လေဘသူမှမမြင်အောင်ယူဖို့ဆိုတော့လောကကြီးမှာဖြစ်ဘူး
ဘယ်သူမှမသိအောင်လုပ်ဖို့ဆိုတာကိုသိနေတယ်အဲ့ဒါလို့ဒီတပည့်အကြီးဆုံးဆရာလက်ထောက်ကနေပြီးတော့ဆရာကြီးကိုဒီလိုရှင်းပြဆရာကြီးကိုရှင်းပြတဲ့အခါကျတော့ဆရာကြီးကသူ့ပြောတဲ့ဆိုတာသူ့ရဲ့တွေးတောရှုဆဖို့နေကိုကြည့်ပြီးတော့ ချင်းတတ်တဲ့ဆရာကြီးချင်းတတ်ပြီးတော့ငါတပည့်ငါအိမ်မှာငါသမီးအိမ်တော့ချဖို့တရှိဥစ္စာမရှိတာမဟုတ်ပါဘူးတဲ့ငါအိမ်မှာအပြည့်စုံရှိပါတယ်ဟုတ်တာပေါ့တပည့်တွေပညာသင်ကြားပေးနေတဲ့ဆရာကြီးပဲအဲ့တော့သူ့အိမ်မှာ ที่ตมิเดียวเสมอยาด้วยก็တော့วิเจตนะอလုံးน้อมရှိပါတယ်ဒါပေမဲ့လို့ငါตมิเนี่ยပေးစားဖို့ပုဂ္ဂိုလ်ဟာကိုရှင်တရားကောင်းတဲ့ပုဂ္ဂိုလ်ဖြစ်ဖို့လိုတယ်ကိုရှင်တရားကောင်းတဲ့ပုဂ္ဂိုလ်တော့ကကြီးမှာကိုရှင်တရားကောင်းတဲ့ပုဂ္ဂိုလ်เนี่ยအဲ့တော့ရသားချပေးခြင်းလို့မင်းတို့ចောင်းသားတွေကို ဆုံးသမ်းတာဖြစ်တယ်တဲ့အဲ့တော့ငါသမီးဟာမင်းနဲ့အတော်ဆုံးပဲသူ့ကိုရွေးချယ်လိုက်တာဘာမှယူမပေးတဲ့တပည့်ဘာမှအင်္ဂါနေပြီးတော့လေဝတ္တသာခိုးပြီးတော့ယူမလာတဲ့တပည့်ကိုမင်းဟာအကျင့်စာရိတ္တကောင်းတယ်ကိုကျင့်တရားကောင်းတယ်ဒါကြောင့်မင်းနဲ့ပဲတော်တယ်လို့ဆိုပြီးတော့သမီးကို အစင်တသာပြေဝဆင်ပြီးတော့အဲ့တပည့်ကြီးနဲ့လက်ထပ်ပေးလိုက်တာ။ဟော။တပည့်ကြီးနဲ့လက်ထပ်ပေးလိုက်ပြီးတော့ခုနကတုန်းကအိမ်သွားပြီးတော့တိတ်တဆိတ်လက်ဝတ်တန်းစာရတနာပစ္စည်းတွေအဝတ်တန်းစာတွေကိုခိုးလာတဲ့တပည့်ចောင်းသားတွေကိုတော့သူမှတ်ထားတဲ့အတိုင်းကဲမင်းတို့အိမ်မင်းတို့ပြန်ယူသွားကြတာတွေဆိုပြီးတော့အကုန်ပြန်ပေးလိုက်တယ်။ ဆရာကြီးကစမ်းသက်တာဘယ်သူကိုကျင်တရားကောင်းတယ်လဲဆိုတာစမ်းသက်တယ်။အော်အဲ့တော့ဆရာကြီးရဲ့သမီးကိုမျှော်လင့်တောင်းတပြီးတော့အိမ်ကလဲဝတ်တန်းစာရတနာပစ္စည်းတွေခိုးယူလာခဲ့ကြတဲ့ကိုကျင်တရားပြက်ပြားတဲ့ကျောင်းသားတပည့်တွေဟာဆရာကြီးသမီးကိုလက်လွတ်ဆုံးရှုံးသွားကြတယ်။ကိုကျင်တရားကောင်းတဲ့ပညာရှိ အတွေ့အခေါ်ကောင်းတဲ့ကိုကျင့်တရားကောင်းတဲ့တပည့်တယောက်သာလျှင်ကိုကျင့်တရားကိုအကြောင်းပြုပြီးတော့ဆရာကြီးသမီးကိုအိမ်တော်ဘက်ဖြစ်ရွေးချယ်권ရသွားတယ်ပေါ့ဒီလိုဆုံးလို့တာပေါ့အဲ့ဒီဇာလမ်းမှာအဲ့တော့အဲ့ဒီဇာလမ်းရဲ့အနှစ်ချုပ်ကတော့ဒါလေးကိုပြောတာပဲဒါကိုသွန်သင်ပြတာတဲ့သဘောပဲအဲ့ဒီမှာ မြတ်စွာဘုရားကဒီဇာလန်းကိုဟောပြီးတော့ဖြည့်ဆွတ်ပြီးမြတ်စွာဘုရားဟောကြားတာကတော့ပါတော့ဆိုရင်ဒုစစ်သောစသုစစ်သောစနန္ဒောစသုခဝဋ္ဌိတောဝိသောစအတုဝသီလောစတေတ္တမဇဟုမတိကာအမည်နာမလေးတွေဖော်ထားတယ်လူ၆ယောက် ကျောင်းသား6ယောက်အင်္ဂါပစ္စည်းခိုးပြီးတော့ယူလာတဲ့ကျောင်းသား6ယောက်တယောက်ကဒုစစ္စတယောက်ကသုစစ္စတယောက်ကနန္ဒတယောက်ကသုခဝဋ္ဌိကတယောက်ကဝိသတယောက်ကအတုဝသီလာတို့သူတို့နာမည်တွေကိုထုတ်ဖော်ပြီးတော့တေတံမာဇဟုမတ္ထိကာသူတို့ဟာ ဆရာကြီးသမီးရလူစိမ့်နဲ့ကိုကျင့်တရားကိုစွန့်ပစ်ခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ဟုတ်တယ်ကိုကျင့်တရားကိုစွန့်တဲ့ပုဂ္ဂိုလ်တွေဖြစ်တယ်။ကိုနကောအကျင့်ကောင်းလေးတွေကိုစွန့်ပစ်ကြတယ်။တစုံတစ်ခုရလုံမှုကြောင့်ကိုကျင့်တရားပြက်ပြားသွားတယ်။တေတံမာဇဟုမတ္ထိကာ
เราโลกาลุเรียตะคุกุยาลุหมู่เนี่ยกูเจนเตียะก็ส่งไปจ๋าเลยอลเวระกูเผยไล่จ๋าเลยกูเนี่ยกูเจนเตียะก็อลเวระกูส่งหล่นไล่จ๋าเลยบ่เนาะตรุโลแล้วเวลูรีไล่น่ะจินตวะแม้กูเจนเตียะฤดูส่งหล่นไล่จ๋าเลยเปมโนสะ กตัญสหิตัพพธรรมนปาระกุสาเปมโนสะกตัญสหิตัพพธรรมนปาระกุสาโกจินเตียะเนี่ยปะทะပြီးတော့စဉ်းစားဉာဏ်ရှိပြီးကျိုးစားအားထုတ်လို့ထုတ်တဲ့ចောင်းသားအခြေဆုံးမြင့်မြတ်တဲ့ចောင်းသားကတော့တဲ့กตัญสหิ ကိုကျင့်တရားဟုသူဆရာကြီးတပည့်ကိုရလို့ရေးအတွက်နဲ့ကိုကျင့်တရားဟုသူမအပြတ်မခံကိုကျင့်တရားကိုမဆွံ့လို့ဘူးလို့ဆိုတော့ရောဓမ္မမနုပါလေတီကိုကျင့်တရားဟုသူထိမ့်သိမ့်နိုင်တယ်ကိုကျင့်တရားကိုဘာနဲ့မှမလဲဘူးလို့ဆိုလို့အဲ့တော့လောကလူတွေကကိုကျင့်တရားနဲ့ငွေဆိုရင် ငွေနောက်လိုက်လိုက်တယ်ကိုကျင့်တရားကိုဖယ်လိုက်ပြီးတော့ငွေနောက်လိုက်တယ်ကိုကျင့်တရားနဲ့ຢາດູဆိုရင်လည်းຢາດູနောက်လိုက်တာကိုကျင့်တရားနဲ့အခွင့်အရေးဆိုရင်လည်းအခွင့်အရေးနောက်လိုက်တယ်ကိုရှိတဲ့ကိုကျင့်တရားကိုအလွယ်တကူဆွံ့လွတ်ပြီးတော့တတလောရရှိလာနိုင်တဲ့ငွေကြေးတနာအတွက်ဖြစ်စေ ကြောက်ကြမှုအတွက်ဖြစ်စေခွင့်ရေးအတွက်ဖြစ်စေအဲ့ဒါတွေအတွက်သူတွေကလိုက်ပြီးတော့လုံးလို့ရှိကြတယ်တဲ့ဒါလောကရဲ့သဘောကတိတိမသစ္စာနိကမောကိုကျင့်တရားနဲ့ပတ်သက်ပြီးတော့အခိုင်အမာစိတ်သက်ခိုင်မာတဲ့ပုဂ္ဂိုလ်လုံလဝိရိယရှိတဲ့ပုဂ္ဂိုလ် ကိုကိုကျင့်တရားကိုတန်မိုးထားတဲ့တည်ကြည်ခိုင်မာတဲ့ပုံကိုမျိုးတိတိမာသီလကိုဆောင်ထိုင်တဲ့နေရာမှာကျူပန်အထုတ်တယ်ကိုကျင့်တရားကိုတန်မိုးထားတယ်ကိုကျင့်တရားနဲ့ပတ်သက်တဲ့ခိုင်မာတယ်ဆိုတဲ့အဲ့ဒီပုံကိုမျိုးသစ္စာနေကမော တကယ်ကိုတဘာဝအစိတ်မှန်ဖြစ်တဲ့ကိုချင်းတရားကိုသာလဲကြိုးစားအထုတ်တဲ့ပုဂ္ဂိုလ်မျိုးအဲ့တော့ကိုယ့်ရဲ့အချင်းဆက်ရိုက်ကိုဘာနဲ့မှမလဲဘူးလို့ဆိုလို့ကိုယ့်ရဲ့ကိုချင်းတရားကိုဘာနဲ့မှမလဲဘူးဝေကျေးနေလည်းမလဲဘူးယာတူးနေလည်းမလဲဘူးကြော်စောမှုနေလည်းမလဲဘူး ဘာနဲ့မှမလဲတဲ့ပုဂ္ဂိုလ်မျိုးအဲ့လိုခိုင်မာတဲ့ပုဂ္ဂိုလ်မျိုးဟာတဲ့ဘာလို့တလဲဆိုရင်ဓမ္မကိုသာလဲအခိုင်အမာကိုယ်ရင်ထဲမှာခိုင်မြဲအောင်ထိမ့်ထိမ့်ဆော့ဆော့တဲ့ရသော်ပြားကဒါကိုဖြစ်ဆက်ပြီးတော့ဟောလိုက်တဲ့စကားပဲခန္ဓာတော့က ကောင်းဆောင်လုပ်တဲ့မကောင်းမှုအကုသိုလ်စိတ်괴ရမှာမလုပ်တဲ့အခြေဆုံးကြောင့်ကနတ်တိလောကေရဟောနာမပပကမ္မပကုပတောပန္တာတိဝနာဘူဒာတိတံပါလောမညတိသနောမညတိရဟောမကောင်းမှုလုပ်တဲ့ပုဂ္ဂိုလ်လောကမှာစိတ်괴ရမရှိဘူးတဲ့ကိုယ်ပါဝင်ခြင်းကနတ်တည်းကိုမြင်နိုင်တယ်တဲ့ဒါပေမဲ့လို့စဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်ကဒါကိုစိတ်괴ရလို့ထင်နေတာတဲ့ သူ့အနေနဲ့ကတော့အာရဟောနဘသမိစိတ်괴ရဆိုတာသူမမြင်ပါဘူး။သုံးညာဝပိနာနဝိသတိ။ဘယ်သူမှမရှိတဲ့နေရာဆိုတာလည်းမရှိပါဘူးတဲ့။ကိုယ်ကနေဘယ်သူ့ကိုမှမတွေ့ရပေမဲ့ကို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 ယ်တိုင်ရှိနေသည့်အတွက်ကြောင့်စိတ်괴ရမဟုတ်ပါဘူးသူ။ဒါသူ့အတွေးရအဲ့လိုတွေးပြီးမကောင်းမှုအကုသိုလ်ရှောင်နေ။ဆိုတော့ဆိုလိုရင်းကတော့
ဘာကိစ္စနဲ့မှမစွန့်လွတ်တဲ့အနေထားမျိုးရသော်ဗျာကသွန်သင်ဆုံးမပေးတာလားဖြစ်တယ်ပေါ့အဲ့တော့ဘုန်းကြီးတို့တွေလည်းကိုကျင့်သုံးရတဲ့ကိုကျင့်တရားရဲ့တန်ဖိုးကိုထားပြီးတော့ဘယ်ယာနဲ့မှမလဲပဲနဲ့ကိုကျင့်တရားပေါ်မှာအခိုင်အမာယက်တည်ဖို့လေ့ကျင့်ကြရမှာဖြစ်တယ်လေ့ကျင့်ရမယ်ကိုရဲ့ကိုကျင့်တရားတွေကိုတန်ဖိုးထားလို့စိတ်ကြွေရမှာမကောင်းမှုအကုသိုလ်ကိုလုပ်မဲ့ဆိုရင်ကိုကိုယ်တိုင်မြင်နေတယ်စိတ်ကြွေရဆိုတာမဟုတ်ဘူးကိုကိုမြင်တယ်ကိုကိုရှက်တယ်ဆိုတဲ့အသိစိတ်ဓာတ်တွေနဲ့မကောင်းမှုအကုသိုလ်မလုပ်မိအောင်ထိမ့်သိမ်းဆောင်ရှောက်ကြရမှာဖြစ်တယ်လို့ဒီသီလဝိပဿနာဆက်ကဒီသင်္ကန်းစာကိုပေးတာပဲဖြစ်တယ်ပေါ့အဲ့တော့မြတ်စွာဘုရားကသာရကဒေသနာတွေဟောပြီးတဲ့အခါမှာအမြဲတမ်းသစ္စာလေးပါးနဲ့ဤကုန်ချုပ်တာဖြစ်တယ်သစ္စာလေးပါးဆိုတာကိုရတာတဲ့ဘဝဟာဒုက္ခသစ္စာပဲအဲ့ဒီဘဝရဲ့အကြောင်းဖြစ်တဲ့တဏှာသမှုတဏှာဟာသမှုရိယသစ္စာဖြစ်တယ်ဘဝဟာဒုက္ခဘဝကိုဖြစ်စေတဲ့အကြောင်းတရားအတိပရဏအကြောင်းတရားတဏှာကဒုက္ခသမုဒိယအဲတန်မြေရဲမှာဒီဒုက္ခနဲ့ဒုက္ခသမုဒိယဒီနှစ်ခုနဲ့သွားနေတာပဲဖြစ်တယ်အဲ့ဒီဒုက္ခအဆုံးသတ်တဲ့နေရာကတော့နိရောဓဥပိ္ပန္နအပဝတိဘဝနဲ့ဘဝတဏှာဘဝနဲ့ဘဝကိုဖြစ်စေတတ်တဲ့တဏှာဒီနှစ်ခုချုပ်ငြိမ်းသွားတာအဲ့ဒီနှစ်ခုမရှိတဲ့နေရာချုပ်ငြိမ်းတာနိဗ္ဗာန်ပဲဒါကိုသာဝေကျမ်းကမှဆိုလို့ရှိတယ်ဘဝဟာဒုက္ခသစ္စာဘဝရဲ့အကြောင်းဖြစ်တဲ့တဏှာသည်သမုဒိယသစ္စာအဲ့ဒီဒုက္ခသမုဒိယသစ္စာနှစ်ပါးတို့ရဲ့မဖြစ်ရဒီနိရောဓသစ္စာဥပိ္ပန္နအပုတ္တိနိရောဓအကျိုးလည်းမဖြစ်ဘူးအကြောင်းလည်းမဖြစ်ဘူးအဲ့တော့ဥပိ္ပန္နအပုတ္တိနိရောဓတတဥပါယောမက်ခွန်အဲ့ဒီနှစ်ခုစလုံးမဖြစ်တာသူကသူမဖြစ်တာမဟုတ်ဘူးအကြောင်းတရားကိုစူးစမ်းအထုတ်လို့မဂ္ဂင်ရှင်ပါကိုစူးစမ်းအထုတ်လို့မဂ္ဂင်ရှင်ပါဆိုတဲ့အကျင့်တရားကိုရှင်းသုံးသည့်အတွက်ကြောင့်အကြောင်းကိုပယ်ပြီးတော့အကျိုးပါပြတ်သွားတာအကြောင်းကုန်လို့အကျိုးကုန်သွားတာအဲ့ဒါကမဂ္ဂသစ္စာလို့အဲ့တော့ဘဝနဲ့ပတ်သက်ပြီးတော့ဒီသစ္စာလေးပါးနဲ့ခွဲခြားသတ်မှတ်ရမှာဖြစ်တယ်။ခွဲခြားသတ်မှတ်ဖို့ကိုယ့်ကိုယ်အကျဉ်းမြင်ဖို့ကိုယ့်ကိုယ်အကျဉ်းမြင်သတ်မှတ်ထားရင်ဟုတ်လားကိုရတာတဲ့ဘဝဟာဒုက္ခရတာလားအဲ့ဒုက္ခရဲ့အကြောင်းဟာတဏှာဖြစ်တယ်။အဲ့ဒါဒုက္ခနဲ့ဒုက္ခသမုဒိယနှစ်ခုကိုသိခြင်းပဲဒီသိခြင်းဟာအမှန်ကန်သိခြင်းဖြစ်လို့သစ္စာလို့ခေါ်တယ်။တကယ်သိတယ်မှန်တယ်တကယ်အမှန်တရားဖြစ်လို့သစ္စာအဲ့ဒီနှမျိုးစုံမဖြစ်ဘူးဆိုတာនិရောဓဒါလည်းအမှန်ပဲအဲ့ဒီအမှန်ဆိုတဲ့និရောဓကိုရောက်ကြအောင်အကျင့်ကတော့မဂ္ဂင်၈ပါးအကျင့်တရားပဲဖြစ်တယ်ဒီလိုမြတ်စွာဘုရားကဒုက္ခဒုက္ခသမုဒိယဒုက္ခនិရောဓဒုက္ခនិရောဓကာမိနိပฏิပဒာဆိုတဲ့သစ္စာ၄ရပ်အဆုံးသတ်ပြီးတော့ခုနရှင်ဟံ900ကိုဆုံးမတော်မူတာဖြစ်တယ်ပေါ့ကာမဝိတ္တိကြံတွေးနေကြတဲ့ကိုရော်တွေကိုဒီဇလန်းနဲ့သင်္ကန်းစာပေးပြီးတော့ညက်စွာဗျာကိုကျင်တရားအတွက်ငါတို့ဟာဘယ်သူမှမသိဘူးဆိုတဲ့အနေနဲ့မကောင်းတဲ့အတွေ့အကြုံတောင်မတွေးတင်ဘူးကိုရင်ထဲမှာမကောင်းတဲ့အကုသိုလ်တွေမဖြစ်အောင်ကျင့်သုံးလိုက်တာဖို့ညက်စွာဗျာကဆုံးမသွန်သင်တဲ့အခါအဲ့ဒီယဟန်တော်တွေဟာအလုံးမြတ်စွာဘုရားရဲ့ပံပိုးကူညီမှုနဲ့အသိဉာဏ်နဲ့ပွင့်လင်းပြီးတော့အလုံးယဟန္တာဖြစ်သွားကြတယ်တဲ့။ယဟန္တာဖြစ်ရောက်သွားကြတယ်။မြတ်စွာဘုရားကဒီစာရကဟောတဲ့အခါတိုင်းစာရကဟောတဲ့အခါမှာတကယ်အဖြစ်ပြက်ဟာဘယ်တော့မှအဖြစ်ပြက်ပဲဖြစ်ဖြစ်ကိုယ်တိုင်ပါဝင်တဲ့အဖြစ်ပြက်တွေဖြစ်လို့
အဲ့ဒီတော့ကသီတာဗမောခဆရာတော်ဆရာဆိုတာတဲ့အခုတာရိပုတ္တရာပဲဟိုတော့ကသူဆရာကြီးလောက်ခဲ့တယ်ပေါ့နော်အဲ့ဒီတော့ကအတိညာနဲ့စဉ်းစားဆင်ခြင်ပြီးမကောင်းဘူးအဟုတုမလောက်ခဲ့တဲ့ကျောင်းသားကတော့တခြားလူမဟုတ်ဘူးတဲ့ငါကိုယ်တိုင်မဲလို့အဲ့တော့ရင်းချက်တဲ့အတွေ့အခေါ်ရှိတယ်ပုဂ္ဂိုလ်ကငါကိုယ်တိုင်မဲဒီလိုတွေးခေါ်ပြီးတော့ အမှန်အကန်ဆုံးဖြတ်ခဲ့တယ်ဆိုတာကိုရသော်ပြအတိဆက်မှာဒီလိုဟောကြားခဲ့တာဖြစ်ပါတယ်။သီလဝိမန္တနာဆက်ကိုကျင့်တရားနဲ့စိတ်ကြွယ်ရာဒီเจ้าတရားကိုမှတ်သားနာယူကြရသဖြင့်မိမိတို့ဘဝအတွက်သင်္ကန်းစာရယူပြီးကိုဘဝကိုကျင့်တရားပေါ်မှာတမ္ပူထထရေး ချအတွက်ကိုကျင့်တရားကိုလဲလဲခြင်းစွန့်ပစ်ခြင်းဆိုတာတွေမဖြစ်အောင်ကျင့်ကြံကြိုးကိုအားထုတ်ကြအမှဖြစ်တယ်လို့ကိုစီကိုစီမှတ်သားပြီးကိုကျင့်တရားကောင်းအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိသည်ချမ်းအရှင်ဖေယားဓမ္မအတိညာယရှိမသာလင်နိဗ္ဗာန်ချမ်းသာကိုဓမ္မအတိညာယရှိစေယံရှိသည်ယံရရှိစေယံရှိသညလည်းဓမ္မတပင် ရှင်ကျင်းပါပြုလို့ကြွ၍အမတဒါနာဓမ္မဒါနာတရားအလူတော်ကိုပေးလူကြပါကုန်၏ရသေလေးမြတ်စွာမမတ်သာသာအာယုန်ထားလျက်နာကြကြပါကုန်၏ တရားတော်မြတ်ကိုတရားတော်မြတ်ကိုတတဝဝိတ္ထုတတဝဝိတ္ထုအစုစုရုပ်ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုအထုတ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏ ဖြစ်ပါစေသတည်းဤကောင်းမှုဤအဖို့ပါကကိုအမိအဖာအဖို့အဖွာဆရာသမားမဆာ၍ဝါသူကဘာသာလူနတ်မြမသတ္တဝါများတို့အားအမြအမြာ ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှပြချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာရော